မင်္ဂလာပါ Expansion မှာကြိုဆိုပါရစေ။အခုကိုပြောပြနေတာလေးကတော့ Microsoft PowerPoint Slideshow Menu တွေက Tools တွေအကြောင်းကိုဝင်စားပြမှာဖြစ်ပါတယ်။ Okay, တစ်ချက်ကြည့်လိုက်အောင်။အဲ့တော့ Slideshow Menu တွေကိုသွားလိုက်မယ်။ Slideshow Menu ရဲ့အောက်မှာ Start Slideshow ဆိုပြီးတော့ရှိမယ်။ပြီးတော့ Setup ရှိမယ်။ပြီးတော့ Monitor ရှိမယ်နော်။အဲ့တော့ဒီ slide show တွေကိုကြည့်ကျင်နေဆိုလို့ရှိရင်ဘယ်ကနေစမယ်ဆိုတာတွေကို start slide show group ထဲမှာအသုံးပြုလို့ရတယ်။ပြီးတော့ setup ထဲရတော့ကိုဘယ်လို setting ချိန်မလဲဆိုတာကိုသုံးပြီးတော့ monitor ကတော့ဘယ် monitor မှာဘယ် slide ဘယ် view ကိုပြမယ်ပေါ့နော်။ user အတွက် view လားဒါမှမဟုတ် presenter အတွက် view လားအဲ့ဒါမျိုးကိုရွေးချယ်ပြီးတော့သုံးလို့ရတယ်။အဲ့ဘယ်မှာလို့ဒီမှာ slide လေးတွေလုပ်ပြီးသားလေးရှိတယ်။အဲ့တော့ဒီဥစ္စာတွေ run ကျင်နေဆိုလို့ရှိရင်တော့ကျွန်တော်ကဒီအလဲကောင် slide ကိုရောက်နေပြီမယ်။အစားကနေ run ကျင်တယ်ဆိုလို့ရှင်ဒီ from beginning ဆိုတာတွေလေးလိုက်လို့ရတယ်ပုံမှန်တော့ကျွန်တော်ဒီကနေပြီးတော့သွားပြီးတော့သုံးနေရှိတယ်ဒါပေမဲ့ဒီ slide show ထဲမှာဒီ from beginning ဆိုတာကိုရွေးပြီးတော့အသုံးပြုလို့လည်းရသေးတယ်ဒီတစ်ချက်နှိပ်လိုက်မယ်ဒီနည်းနဲ့ slide တွေကိုကြည့်လို့ရတယ်ဗောနော click နှိပ်သွားပြီးတော့ကြည့်လို့ရတယ်ဒါမှမဟုတ် timing ချိန်ထားပြီးတော့လည်းကြည့်လို့ရတယ်ဒီတက from beginning ကနေစကြည့်တာအဲ့တော့ဒီထဲမှာကျွန်တော်ကဟို record လုပ်ထားတာဖြစ်တဲ့အတွက်အတန်ဒီပိုင်းထည့်မထားဘူးเนาะခုကကိုဒီ insert ထဲကနေပြီးတော့ audio တွေပဲဖြစ်ဖြစ်ဒါမှမဟုတ်ဒီ transition မှာပဲအတန်ဒီပြီးရရင် animation ထဲမှာဖြစ်ဖြစ်ပေါ့เนาะကိုကြိုက်တဲ့အတန်ဒီထည့်လို့ရတယ်ဒီမှာလည်းကျွန်တော် animation တွေထည့်မပြတာဆိုရှုပ်သွားမှာဆိုလို့အဲ့တော့ slide show တဲ့ကိုပဲပြန်သွားမယ်အဲ့တော့အစားနေပြီးတော့ slide show အစားကြည့်နေတယ်ဆိုရင် from weekend နဲ့အဲ့တော့ကိုရောက်နေတဲ့နေရာအစားကြည့်နေတယ်ဒီ table နဲ့ဒီ organization chat တွေရှိရဒီကနေပဲစကြည့်နေတယ်ဆိုရင် from current slide ဆိုတာကိုယူလိုက်ရင်ဒီကနေပြီးတော့စလာတယ်အစားနေပြီးတော့စမလာဘူးเนาะ from beginning ဆိုတော့မှအစားနေပြီးတော့စလာမှာဖြစ်ပါတယ် okay ဒါကတော့ from current slide အကြောင်းလေးပါပြီးွားရင်ဒီဘက်က online and present online ပေါ့နော်ကိုကနေဒီကနေပြီးတော့ presentation လုပ်ပြတဲ့ဟာတွေကိုဒီ internet ကနေတစင်ကြည့်နေတဲ့လူတွေဆိုရင် web browser ပေါ်ကိုတင်ပေးလို့ရတယ်လို့ပြောရပါတော့ဒီမှာတော့ကျွန်တော်က error တက်နေတယ် enable နှိပ်ပြီးတော့ connect လုပ်လိုက်ရှင် microsoft account နဲ့ချိန်ထားလို့ရှင်သုံးပြုလို့ရအောင်ဒီမှာတော့ကျွန်တော် microsoft account နဲ့ error တက်နေတာထင်တယ်ဒီမှာတော့အသုံးပြုလို့မရဘူးအဲ့တော့ဒီမှာ cancel ပဲနှိပ်လိုက်အဲ့တော့ microsoft account ဝယ်ထားတဲ့လူတွေဆိုလို့ရှင်သုံးပြုလို့ရတယ်ဒီ version custom slide show ဆိုတာလေးကိုဆက်သွားမယ်။အဲ့တော့ custom slide show ကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင် custom slide show ဆိုတာလေးပေါ်လာမယ်။အဲ့တော့ဘာလုပ်တာလဲဆိုရင် custom slide show ကဒီမှာ slide 5ခုရှိတယ်။ကိုကမကြိုက်တဲ့ slide တွေကိုမပြချင်ဘူးဆိုလို့ရှိရင်ကိုပြချင်တဲ့ slide တွေကိုရွေးချယ်ပြီးပြတာကို custom slide show လို့ခေါ်တာ။အဲ့တော့ new ဆိုတာလေးကိုနှိပ်လိုက်မယ်။ဒီမှာ5ခုရှိရကျွန်တော် tick ကဲ3ရဲ့5ရဲ့ပဲပြချင်တယ်။ကျန်တဲ့ slide နှစ်ခုမပြချင်။ဒီမှာ add နော်ဒီမှာဒီ3ခုပဲပြမယ်။ဒီမှာ okay အဲ့တော့ okay မပြချင်မှကျွန်တော်ကဒီမှာ custom show 1ဆိုတာလေးနာမည်လေးပေါ်တယ်ပေါ့နော်အဲ့တော့ဒီဥစ္စာလေးကိုကျွန်တော်က selection show ဆိုပြီးတော့ရေးလိုက်မယ်ပြီးတော့ okay ပေါ့အဲ့ဆိုရင် selection show လေးပဲပြချင်တာလားဒါမှမဟုတ်အကုန်လုံးပြချင်တာလားကိုယ့်ကိုရွေးပြီးတော့ပြလို့ရတယ်ပြီးတော့ close နှိပ်လိုက်အဲ့တော့ဒီမှာ presentation ပြတော့မယ်ဆိုလို့ရှိရင် custom slide show တဲ့ကဒီ selection show လေးပဲပြခြင်းနဲ့ဆိုရင် click ချက်နဲ့ပြီးတော့ပြလိုက်ရတယ်။အဲဆိုရင်3 slide ပဲပြလိုက်မယ်။5 slide အကုန်လုံးပြအောင်မဟုတ်ဘူး။ slide 5ခုရှိတယ်။5ခုလုံးမပြတော့ဘဲနဲ့ကိုရွေးချယ်ထားတဲ့ slide ကိုပဲပြပေးမှာ။အဲတော့ဒီမှာတစ်ချက်နဲ့ကြည့်လို့ရှိရင်လည်းနော်အကုန်လုံးပြတယ်ဒီ custom slide မှာ selection show ကိုပဲနှိပ်လို့ရှင်ကို selection လောက်ထားတဲ့ဟာလေးပဲပြကိုကြားစီခြင်းတဲ့ပုံစံအတိုင်းဘာကိုရွေးချယ်ပြီးတော့ slide တွေကိုပြလို့ရပါတယ်အဲ့တော့မလိုချင်ပြန်ဖြုတ်ချင်တယ်ဆိုရင်ဒီမှာပဲပြန်နှိပ်ပါတော့ပြီးပါလို့ရှင်ဒီ selection show စာလေးကိုပဲပြန်ယူမလိုချင်ဘူးဆိုလို့ရှင်တော့ custom slide show ဆိုတာလေးကိုပြန်နှိပ်ပြီးတော့အောက်မှာ custom show ဆိုတာလေးကိုယူဒီမှာ selection show ဆိုတာလေးကို selection ပေးထားလိုက်မယ်အဲကိုကအစ်စ်ထပ်လုပ်ချင်တာလားအစ်စ်လုပ်ချင်တာလား
remove လုပ်ချင်တာလားကိုကြိုက်တာယူလို့ရတယ်မလို့ကျွန်တော်ဆို remove ပေါ့နော်ပြီးပါလို့ရှိရင် close နိုင်လိုက်လို့ရှိရင်ဒီထဲမှာ custom slide မရှိတော့ဘူးအကုန်လုံး run ပေးလိုက်မယ်တူ from beginning ဆိုတာနဲ့အကုန်လုံး run ပေးလိုက်မယ်ဒီမှာလည်း custom slide show လုပ်ထားတာမရှိတော့လုပ်ချင်တော့တစ်ထပ်လုပ်โอเคပြီးွားရင်ဒီမှာ set up slide ဆိုတာညာဘက်မှာရှိတယ်။သူက set up လုပ်ရတော့ပေါ့နော်။ဘယ်လိုမျိုးတွေလုပ်ချင်လဲဒါ set up လုပ်ရတော့။အဲ set up မလုပ်ခင်မှာဒီဘက်မှာဒီဘက်ကဟာလေးကိုကြော်ပြီးတော့အရင်ပြောပြလိုက်မယ်။သူကဒါအရင်နဲ့ဆက်ဆက်နေတယ်အတွက်အဲ့တော့ high slide ဆိုတာလည်းရှိတယ်ပေါ့နော်။အဲ့တော့ဒီ slide ကိုမပေါ်စေချင်လို့ဆို high slide လုပ်လို့ရတယ်။ခုနကလိုပဲ custom slide လိုပဲသူက selection လုပ်တဲ့ပုံစံမျိုးတော့မဟုတ်ဘူး။ကိုမမြင်စေချင်တဲ့ slide ကို hide ထားခဲ့လို့ရတယ်။အဲ့တော့ဒီ organization check ကိုလည်း hide ထားခဲ့မှာဆိုရင် high slide လောက်ထားလို့ရတယ်အဲ့တော့ from beginning ပြန် run ကြည့်မယ်အဲ့ဒါဆိုကို hide ထားတဲ့ slide ဒီပါမှာမဟုတ်တော့ဘူးတကယ်လို့ပြန်ပေါ်နေတယ်ဆိုရင် select map high slide ဆိုတာလေးကိုပြန်နှိပ်ပြန်ပြီးတော့သူကပြန်ပေါ်လာလိမ့်မယ်ဒါ slide ဒီကိုမလိုချင်ဘူးမပြချင်ဘူးပေါ့နော်အဲ့ဒါဆိုလို့ရှိရင် hide ထားခဲ့တာဘယ်နောက်တစ်ခု rehearsal time ပေါ့နော် rehearsal time ကတော့ကိုအချိန်မျိုးဘယ်လောက်ထိချိန်သားကိုက်ချင်လဲဆိုတာကိုအတော်မျိုးလို့ရတာပေါ့အဲ့တော့ဒီမှာ rehearsal time မကိုက်ခင်မှာကျွန်တော်ဒီ transition ဆိုတာလေးကိုတစ်ချက်နှိပ်ကြည့်လိုက်မယ်ဒီမှာကျွန်တော်က click နှိပ်မှာပဲနောက် slide တွေကိုပြောင်းခိုင်းတာလေ click နှိပ်မှာနောက် slide တွေကိုပြောင်း click ချက်နှိပ်ရင်နောက် slide တစ်ခုနောက် slide တစ်ခုအဲ့လိုပြောင်းသွားလိမ့်မယ်အဲ့လိုမဟုတ်ဘူးပြီးရနဲ့ဘယ်ချိန်ပြီးရနဲ့ slide ပြောင်းမှာလို့ပြောခြင်းတယ်ဒါပေမဲ့အဲ့လိုပြောဖို့ရာအတွက်လဲကိုကအကားပြောတာပေါ့နော်ကိုယ့်ရဲ့ဒီအကြောင်းအရာနဲ့ slide နဲ့ပတ်သက်ပြီးတော့အကြောင်းအရာတွေပြောတဲ့အခါမှာဒီအချိန်ဘယ်လောက်ကြာမှမသိဘူးအဲ့ဒီအတွက်ကျွန်တော် rehearsal အရင်လုပ်ရတယ်အဲ့တော့ဘယ်လိုမျိုးလဲဆိုလို့ရှိရင် slide ယူရဲပြန်သွားလိုက်မယ် rehearsal timing ဆိုတာလေးကိုချက်နှိပ်လိုက်မယ် okay ဒီမှာအချိန်လေးတွေပြေးနေတာပေါ့နော်အဲ့တော့ဒီမှာ3 4 5လောက်ရောက်သွားရင်တစ်ချက်နှိပ်လိုက်လို့ရှိရင်ပထမ slide က5ဒီမှာ3 4 5ဆိုရင်နောက် slide တစ်ခုကိုလည်းကျွန်တော်ငားထားတယ်အဲကိုပြောချင်တာတွေပြောပါတော့တကယ်လို့စကားပြောရတာအရင်ရှိရဆိုရင်အများကြီးထားမှရမယ်တူတယ်ဆိုလို့ရှိရင်တော့နည်းနည်းလေးထားမှရမယ် second တွေကိုကိုကြိုက်တလောက်ကိုစကားပြောပြီးတော့ထားလို့ရတယ်ဒီမှာတော့ကျွန်တော်ငားခုစီပဲထားပါတယ်အဲ့ဒီနောက်ဆုံး slide ရောက်တဲ့အချိန်မှာသူက message ပေါ့လေးတက်လာတယ်ဒီ timing တွေကိုစေမှာလာပါတော့ခုနကကျွန်တော်တို့က timing တွေမရှိဘူး rehearsal လုပ်ထားတာမဟုတ်တဲ့အတွက် slide တစ်ခုကိုဘယ်လောက်ကြာပါလို့သတ်မှတ်ထားတာမရှိဘူးအခုစကားပြောတာတွေကျွန်တော်က record လုပ်ထားတဲ့အတွက်ဘယ်လောက်သတ်မှတ်ထားပါဆိုတာလေးကိုသူကပြပေးတယ်ဒါကိုစေမှာလာပေါ့တကယ်လို့မကြိုက်ဘူးဆိုရင်နောက်တစ်ခါပြန်ပြော rehearsal ဒါမျိုးပြောတာပါဒီဥစ္စာပြောသွားတာမကြိုက်ဘူးဆိုလို့ရှိရင် no လို့ပြီးတော့နောက်တစ်ခါပြန်ပြောဒီမှာတော့ကျွန်တော်က yes ပဲလုပ်လိုက်တော့မယ် okay အဲဒါဆိုလို့ရှိရင်ခုနက transition မှာပြန်ကြည့်မယ်ဆိုလို့ရှိရင် तू ကဘလောက်နဲ့ပြီးထားလဲဆိုရင်5ကြော်ကြော်နဲ့ပြီးထားတယ်ခုနကကျွန်တော်5နဲ့ဘာလုပ်ထားလဲဆိုရှင် click click နှိပ်သွားတဲ့အတွက်တကယ်လို့3နဲ့ click နှိပ်လို့ရှိရင်လည်းဒီမှာ3ဆိုပြီးတော့ပြအောင်အဲ့လိုကိုကတိရဲဆိုရင်တော့တန်းပြီးတော့ဒီမှာအချိန်ကိုတန်းထည့်လိုက်လို့ရတယ်မတိဘူးဆိုရင်တော့ကိုယ်တိုင်း rehearsal လုပ်ပြီးတော့မှာပဲဒီအချိန်ကရလာလိမ့်မယ်ဒီအချိန်တခုရဖို့အတွက်ဘာလုပ်တာလဲဆိုရင် rehearsal လုပ်တာဒီထဲမှာဝင်ပြီးတော့ Okay အဲဒါဆိုလို့ရှင်ဒီအချိန်တိုင်းလေးပဲသွားနေပြီဆိုရင် from beginning ဆိုတာလေးကိုနှိပ်ကြည့်လိုက်မှာဆိုရင်အဲ့တော့ဒီမှာကျွန်တော် click မနှိပ်တော့ဘူးသူ့ timing အတိုင်းသွားလိုက်မယ်ခဏလေးစောင့်လိုက်မယ်ခုနက5အထိယူလာတာဆိုတော့ဒါဆိုလို့ရှင် click မနှိပ်ဘဲနဲ့သူ့ auto ပြောင်းပေးနေလိမ့်မယ်နောက်ဒါ5ကြော်သွားလို့ရှင်တစ်ခါတက်ပြောင်းဒီနည်းနဲ့ဒီ timing guide လို့ရတာပေါ့နော်အဓိကကတော့ကိုပြောချင်တဲ့ဟာရင်းနဲ့ slide ကြာနေတဲ့ကိုချိန်ပြီးတော့ rehearsal လုပ်တာပါအဲ့တော့ဒီမှာတော့ကျွန်တော် click နှိပ်ပြီးတော့နောက် slide တွေသွားလိုက်တော့မယ်ကြာနေမှာဆိုရတော့ okay အဲ့တော့ဒီ transition ထဲမှာဒီ mouse click ပါအမှန်ကြီးထည့်ထားလို့ရှိရင်ကိုက click နှိပ်ရင်လည်းပြောင်းတယ်အချိန်ပြည့်သွားရင်လည်းပြောင်းတယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ကွန်ကလင်းမှာမနှိပ်တိုင်းအချိန်ပြည့်မှာပြောင်းမယ်ကို clip block နှိပ်နေပြောင်းမှာမဟုတ်ဘူး okay အဲ့တော့ slide ရိုးရဲပြန်သွားမယ်ဒါက rehearsal timing အကြောင်းလေးပေါ့နောက်တစ်ခါကိုမကြိုက်မချင်း rehearsal လုပ်နေလို့ရပါတယ်ဒီ slide ရဲ့ timing နေရအောင်လို့ပေါ့ဒီကံသူညာဘက်က record slide ဆိုတာလေးကိုသွားမယ်အဲ့တော့ဒီပုံမှာကျွန်တော်တို့ကစာရေးဒီမှာ pointer နဲ့ထောက်ပြီးတော့ပြတာတွေဟို
tan này bỏ bị rồi bỏ ra đi record lưu trên này còn luôn cô thì record slide lưu lưu ra đấy và lưu lưu ra đấy rồi cô presentation bỏ ra trên này cả mà lưu lại mà toa rồi về này automatic tan đó thì cô bỏ ra trên này thì bấm máy gì trên này cô record lưu trên này mà tan này đó ở lưu còn luôn nhiều record lưu bị toa ra lưu lại rồi ở phía dưới khu bộ ngành nhiều automatic record lưu trên này trên thì record slide show của tôi này ở đó time này record lưu để ví dụ là trên tua thì cô chỉ lại để narration này cô record lưu để narration là cô sẽ gặp được đá rồi bài phía bài này bài phía bài này vào nó thì slide này bắt đầu ví dụ thì cháu này ví dụ này ấy cháu này của tôi record lưu để ví dụ này thì bé nhà bé ở nhà đi mà ví dụ bộ này cô ấy thì presenter ấy bộ này bà trả đi đấy cho ví dụ đi mà nhà bé đang về về đang đi mà tụi bé này để bông này đi đóng quần này thay thay để bông này nhiều giả lên mà, à rồi nhớ sắp bây giờ record lâu thì làm mà, để chân này làm mà, rồi record from current slide cái này slide cái này bây giờ cô giáo này slide cái này bây giờ về record lâu trên nào là, alo mà hồ sơ lâu trên nó from beginning lâu lại mà, cái tiêu lâu bông này nhiều bỏ lại rồi nó, bỏ lại bây giờ lâu trên, bông mà áp bây giờ lâu trên, thì bây giờ về đi mà đi nhà đi mà, à bỏ lại bây giờ lâu trên cô ấy bù giờ đi bỏ rồi thì mà rồi cho nó nào mà record cái chart recording cái khu tàu hai đứa phun lưu giảm mà hú cái data này lên mấy rồi cho nó mà phun giảm rồi hôm nay thì nào mà thì khi work càng ngày nhiều rồi laptop work càng ngày nhiều rồi thì mà cô ấy bỏ vô record bị thay lại mấy cô presentation lâu đời bọn nhiều record cũng bị thay lại rồi phần mà luôn thì bây giờ record số alo cô này mấy ở đó 2, 3, 1 rồi bây giờ toàn mấy, à rồi nhớ là slide đi chào mình vào nó, rồi thì mà chào này thì dễ bây giờ qua vào biểu diễn nào đấy, thì lưu hoài em biểu diễn nào là vào nó, à bây giờ mà presentation biểu diễn phần làm như sao đây này mà biểu diễn phần làm như thì chào này highlight pen này, tông lưu giả đấy, lưu chữ rồi erase này làm sao lưu giả đấy cô chạy để cả là nên tôi mới đó chế ra là đi lưu lưu giá đấy đi vai rồi nó nào sẽ lại được khu vực mai lại lưu vậy nào sẽ lại được khu vực ok ở đó ấy thì mà nó mà toa trên đây mà cú trên đây solution là thì record lâu thì hậu pause lâu thả rồi nó bây giờ stop lâu thả rồi bây giờ replay lâu thả rồi thả mới tông chỉ lâu dài đi rồi bây giờ nói rằng phần mà nó pause lâu lại mà à solution thay vì đó toa trên đây là record lại này lâu dài thả mới stop này lâu dài ở đó thì hữu sao của xe bây giờ lưu trình là stop này lại mà nó thật bây giờ record lưu trình nào là đảm bảo rập lưu trình nào là rồi nó rập lưu này trình này đảm bảo rập lưu trình nào là rập lưu trình nào bây giờ nó ok ai đó ấy thì mà nó mà tỏa trên đây mà cú trên đây lưu trình này thì mà review lâu đào cho nó đem bây giờ trả lại đấy bây giờ stop lâu lại ok nếu sao bây giờ nó được record lâu trên đây rồi record giả lý của thằng này ok bây giờ nó cho lên này lại bây giờ slide của xong ta lại mấy nào clear chân này lại luôn nó đã record lâu bị đại nó ở đó xa này bây giờ range mà from beginning này bây giờ record lâu thà ra cái cổ nó một chút bị lên mà slide em áp bị lên ở đó from beginning này nào mình vào nó rồi thì mà cái dòng này thì dưới bây giờ qua vào biểu diễn nào này thì lưu hoài em ra trên nào là vào nó ở bên mà presentation
ပြတဲ့ပုံစံမျိုးစတင်တဲ့အခါမှာပြတဲ့ပုံစံမျိုးဒီအယောင်လေး highlight ပန်လေးโอเคညခဏရက်ထားလိုက်မယ်အဲ့တော့ခုနကပြောပြတဲ့စကားတွေပြီးသွားလို့ရှင်ဒီလိုဝိုင်းပြတာတွေဒီ slide ထဲမှာကိုပြစီခြင်းတဲ့ဥစ္စာတွေကိုဒီမှာရေးချစ်ပြတာတွေကိုသူက record လုပ်ဖြစ်သွားတယ်အဲ့တော့ record slide ကိုတော့မျိုးလုပ်သွားတာဒါကကျွန်တော်ပြန်ပြီးတော့ from beginning ကနေပြီး slide show ပြန် run ကြည့်တာနော်အဲ့လို slide show run တဲ့အချိန်မှာပဲဒီဘက် level လေးဒီမှာလည်းဒီ slide နဲ့ပတ်သက်တဲ့ tool တွေရှိတယ်အဲ့တော့ now slide တစ်ခုသွားခြင်းဒီဥစ္စာလေးကို now slide နော်ငါလည်းအဲ့လိုပဲဒီ pause လုပ်ထားလိုက်အောင်မယ်ဒီဘက်ကိုသွားခြင်းပြန်ပြီးတော့ previous next ပေါ့နော်အဲ့လိုသွားလို့ရတယ်အဲ့မှာပဲကျွန်တော်တို့ထပ်ပြီးတော့ရေးတာတွေလုပ်ခြင်းတည်းရဲ့ဆိုလို့ရှင်ဒီပင်လေးမှာနှိပ်ပြီးတော့ကိုကြိုက်တဲ့ laser pointer လာဒီပါရင်ပန်လာဟိုင်လိုက်ကလာဒီနည်းနဲ့ထပ်ပြီးရေးချစ်လို့ရသေးတယ်ပြလို့ရတာပေါ့နော်အပြင်မှာ presentation ပြရင်ဒါတွေကိုဒီလိုဝိုင်းပြတာလို့ခွင်းပြတာလို့လုပ်လို့ရသေးတယ်ပြောလို့ရှိရင်တော့မလိုချင်ဆိုရင် eraser tool နဲ့ဖြတ်လို့ရတယ် eraser tool နဲ့မလိုချင်တဲ့ဟာတွေကိုဖြတ်လို့ရတယ်ပြီးပါရင် eraser all link on slide ဆိုလို့ရှိရင်တော့ရှိရှိသမျှကျွန်တော်ဆွဲထားတဲ့ဟာတွေအကုန်ပြတ်သွားလိမ့်မယ်ဒီမှာတော့ကျွန်တော်မဖြတ်တော့ဘူးโอเคအဲ့တော့ကိုကြိုက်တဲ့ highlight pen ဒါမှမဟုတ် pen laser pointer တုံးပြုလို့ရပါတယ်โอเคဒီမှာဒီဘက်ညာဘက်မှာဒီ slide တွေကိုအကုန်လုံးကြည့်တဲ့ပုံစံမျိုးပေါ့နော် sorter ပေါ့ slide sorter ပုံစံမျိုးကြည့်လို့ရတယ်ဒါနဲ့အကုန်လုံးကြည့်လို့ရတယ်အဲ့တော့ကိုယူပြီးတော့ပဲ slide ကိုတွားရင်လည်းတွားလို့ရတယ်မှာတော့ post ခဏလောက်ထားလိုက်မယ်။ Okay ပြီးမှဒီဘက်မှာမှန် blue ပုံလေးရှိတယ်။အဲ့တော့ဘယ်နေရာကိုဆွန်ဆွဲကြည့်ခြင်းလဲ။ presentation ပြရင်ဒီနေရာကိုကျယ်ပြီးတော့ပြခြင်းလဲဆိုလို့ရှင်ဒီဥစ္စာအသုံးလို့ရတယ်။ right click နှိပ်လိုက်မယ်ဆိုရင်နောက်ကိုပြန်ရောက်သွားမယ်။နော်။အဲ့တော့တစ်ခါထပ်ပြီးတော့ပြခြင်းတည်းရယ်ဆိုရင်ဆွန်ဆွဲပြီးတော့ပြမယ်။ဒီပုံမှာပြန်နှိပ်လိုက်မယ်ဆိုလို့ရှင်လဲအဲ့လို right click နဲ့ချင်းဆိုရင်လည်း escape နှိပ်လိုက်လို့ရှိရင်လည်းနောက်ကိုပြန်ရောက်သွားမယ်နော်အဲ့တော့ကိုကြိုက်သလို escape ပဲနဲ့ right click ပဲနှိပ်နေ zoom in zoom out လုပ်လို့ရတယ် okay ဒီဘက်ကနောက်တစ်ခုကတော့ဒီ menu ဆက်လေး30ကိုနှိပ်လိုက်လို့ရှိရင်နောက်ဆုံး view ကိုပြပေးလိမ့်မယ်ပြီးသွားရင်ဒီ screen မှာဒီ screen ကိုလောလောဆယ်မှာပြခြင်းလေးဦးဆိုလို့ရှိရင်ကျွန်တော် black screen ပြခြင်းလာလား presentation မစခင်နေမှာအမော white screen ကိုပြခြင်းလာလားအောက်ကဝင်းဒိုးရဲ့ taskbar ကိုပြခြင်းလာလားနော်ကိုကြိုက်သလိုဒီ menu လေးကိုကြည့်ပြီးတော့တုံးလို့ရတယ်ဒီမြားပိုင်တာတွေလို့ရှိရင်လည်းဒီ automatic လား hide ထားမှာလား record လုပ်တဲ့အခါမှာကိုယ့်ရဲ့ဒီ pointer တွေကိုလည်း hide ထားမှာလားပြီးပြီးတော့တွေ့မှာလားလို့လို့ရတယ်နော်အဲ့တော့ပြီးသွားရင် resume ပြန်လုပ်ချင်တာလားကျွန်တော်ခုနက pause လုပ်ထားတာဆို resume ပြန်လုပ်ချင်တာလားပြီးသွား unshow လုပ်လိုက်ချင်တာလားဘုအဆင်ပြေလို့လုပ်ရတယ်ဒါဒီ back menu လေးတွေတုံးတဲ့ဟာလေးပါဒီ slide setting ထဲမှာပေါ့နော်ဒီ slide show ကြလို့ရှင်ဒါသိနေရမှာဖြစ်တဲ့အတွက်အဲ့တော့ resume ပြန်လုပ်လိုက်မယ် slide ကဆက်သွားနေလိမ့်မယ်အဲ့တော့ဒီမှာဟိုဟာအဖြူကြီးလုပ်ထားတဲ့အတွက်မတွေ့ရဘူးအဲ့တော့ unwise screenပုံမှန်တိုင်းပြန်ရောက်သွားလိမ့်မယ်သူကသူ run နေလိမ့်မယ် Okay click back နှိပ်လိုက်တော့မယ်မြန်သွားအောင် Okay ဒီနည်းနဲ့ကျွန်တော် record slide show လုပ်ထားတဲ့ဟာတွေကို from begin နဲ့ကစပြီးတော့ပြန်ကြည့်လို့ရတယ်တကယ်လို့မကြိုက်ဘူးဆိုလို့ရှိရင်ကျွန်တော်အစားကပြန်ပြီးတော့record slide မှာပြန်လို့ကိုပြောချင်တာတွေပြန်ပြော
ဒီဒါကတော့ပါပါပါနဲ့မှာတခါတယ်ရီကော်ဒင်းလောက်တာတူတူပါပဲเนาะဒီဒါကတော့ပါပါပါနဲ့မှာတခါတယ်ရီကော်လောက်လိုက်တဲ့ပုံစံမျိုးပါပဲဒီဥစ္စာကိုပြန်ပြီးတော့ဗီဒီယိုလဲအက်စ်ပို့ထုတ်လို့ရတာဆိုတော့ဗီဒီယိုပုံစံမျိုးပြန်ပြီးတော့ဒီသင်ငန်းတာစလိုက်တွေလောက်တဲ့ပုံစံမျိုးပါအဲ့ဒါကိုရီကော်စလိုက်ရှိုးလို့ခေါ်တာအဲ့တော့ဒီရီကော်စလိုက်ရှိုးမလို့ကျွန်တော်ဆိုလို့ရှင်တော့ဒီ
ကိုယ့်ရဲ့ကိုပရီဇန်တာရဲ့အကျိုးတွေပါတာဆိုတော့သူက narration လို့ခေါ်တာပေါ့အဲ့စားတွေအကုန်လုံးဖြုတ်လိုက်ခြင်းနဲ့ဆိုရင်ဒီ wine ထားတာတွေပါဖြုတ်လိုက်ခြင်းနဲ့ဆိုရင် clear narration or slide ဆိုရင်အကုန်လုံးပြုတ်တယ်နောက်က rehearsal timing နဲ့ချိန်ထားတဲ့ဟာတွေဆိုလို့ရှိရင် clear timing on or slide ဆိုရင်အကုန်လုံးပြုတ်တယ် slide တစ်ခုချင်းစီဖြုတ်ခြင်းရတော့အပေါ်ကဟာတွေပေါ့ရှူရေးပေါ့အဲ့လိုမဟုတ်ဘူးဆိုရင်တော့ clear or slide ဆိုတာနဲ့အကုန်လုံးပြတ်တယ်ဒါပါလဲဆိုလို့ရှိရင်ဒီ record slide ထဲမှာဖြတ်လို့ရတဲ့ဥစားတွေပါကျွန်တော်မဖြတ်ပြသေးဘူးကျွန်တော်ရှေ့ဆက်သွားလိုက်အောင်အဲ့တော့ဒီမှာ run လို့ရှိရင်ခုနကကျွန်တော်ပြောတဲ့အတန်လေးဒီလိုစာရီးဝိုင်းပြတာတွေပါခြင်းနဲ့ဆိုလို့ရှိရင် play narration မှာအမှန်တကယ်ထည့်တာတကယ်လို့မပါခြင်းဘူးဆိုရင်တော့ဖြုတ်ပြီးတော့ run လုပ်ရတယ်ဒီ timing တွေကိုလည်းမကြိုက်ဘူးဆိုရင်ဖြုတ်ပြလိုက်မယ်ပေါ့ဒီနှစ်ခုဖြုတ်ပြလိုက်မယ်ကျွန်တော်ပြန်ပြီးတော့ run ကြည့်မယ်အဲ့ဒါဒီမှာဝိုင်းပြတာတွေကျွန်တော်ခုနကပြောထားတဲ့အတန်ကြီးဘာမှပါမှာမဟုတ်တော့ဘူးအကုန်လုံးဖြုတ်ထားလိုက်လို့ narration နဲ့ဘာမှဖြုတ်ထားလိုက်လို့ဆိုရင် timing မှာဖြုတ်ထားလိုက်တာခုနကချစ်ထားတဲ့စာတွေ line တွေဘာမှမပါတော့ဘူးအဲ့လိုမပါခြင်းဆိုရင်တော့ဒီ play narration နဲ့အချိန်တိုင်းမလိုခြင်း click နှိပ်တာပဲလိုခြင်းနဲ့ဆိုရင် use timing ကိုအမှန်ကြီးဖြုတ်ထားတယ်ပေါ့ဘယ်လိုပါခြင်းနဲ့ဆိုရင်တော့အမှန်ကြီးပြန်တက်လိုက်ပြီးတော့မှပြန်စမယ်ဆိုရင်ပါနော်အဲ့တော့ဒီမှာအကြောင်းလေးတွေရွေးပြီးတော့ကိုကဘာကိုပြောချင်တာလဲဒီလိုဝိုင်းပြချင်တာလားပေါ့ Okay အန်ရှိုးပဲလောက်လိုက်တယ်အဲ့တော့အားဆိုလို့ရှင်အတန်တွေရောပါတယ်ရောအကုန်ပြန်ပါလာလိမ့်မယ်နော်အဲ့တော့ပြီးတော့ရှိုးမီဒီယာကွန်ထရိုးစာတွေတွားချင်တယ်အဲ့တော့ရှိုးမီဒီယာကွန်ထရိုးတွားဖို့အတွက်ဆိုလို့ရှင်ဒီမှာမီဒီယာမပါတော့ကျွန်တော်ကဒါလေးတစ်ချက်ကိုမီဒီယာထည့်ချင်တယ် insert ထဲကဒီဘက် Oreo ထည့်လိုက်အောင်နော် Oreo on my PC ဆိုပြီးတော့ desktop ပေါ်ကပဲဒီ point ဆိုတာလေးကိုထည့်လိုက်မယ်ဒီ point လေးပေါ့ okay အဲ့တော့ပြီးတော့ slide ယူရဲပြန်သွားလိုက်မယ်ဒီ point ကို show media control ဆိုတာဒီ play ယူ now ရစ်တဲ့ခလုတ်တွေအတန်အတိုးချဲ့တွေကိုပြောတာဒီ media control တွေမပေါ်ခြင်းလို့ဆိုလို့ရှင်အမှန်ကြီးဖြုတ်ထားတယ်လို့ရတယ်အဲ့တော့ပုံမှန်ဆိုလို့ရှိရင် slide show တွားကြည့်မယ်ဒီ narration နဲ့မှကျွန်တော်တစ်ချက်ဖြုတ်ထားခဲ့မယ်ဒီအတန်မပေါ်မှာဆိုလို့ပေါ့နော် from beginning ဆိုတာလေးအဲ့တော့ဒီပေါ်မှာတင်လိုက်တာနဲ့ဒီ play ဒါကတော့ play လို့ရတယ်ပေါ့နော်ဒီမှာ play cloud တို့ user ကိုပေးပြီးတော့တုံးတာပေါ့အလိုမဟုတ်ဘူးဆိုလို့ရှိရင်တော့ unshow လုပ်လိုက်မယ်။နောက်က show media control မှာအမှန်ကြီးဖြုတ်လိုက်မယ်။အဲ့တော့ from beginning ပြန်ဆက်။အဲ့ဒါဒီမှာကျွန်တော်မတွေ့ရအောင်။တင်လိုက်တာနဲ့ media control ဘာမှမပေါ်တော့ဘူး။ဒါကတော့Okay. click နှိပ်လိုက်မှာပဲ play တယ်ပေါ့နော်။ဘာမှမပေါ်ဘဲနဲ့ဒီ speaker ပုံလေးပေါ်မှာနှိပ်လိုက်မှာပဲ။run နဲ့အဲ့လိုမျိုးဖြောက်ထားခြင်းနဲ့ဆိုရင် show media control အမှန်ကြီးဖြုတ်ဖော်ထားခြင်းနဲ့ဆိုရင်တော့အမှန်ကြီးတက်ထားလို့ရပါတယ်။ Okay အဲ့တော့ဒီမှာတော့အမှန်ကြီးအကုန်ပြန်တက်လိုက်။ပြီးတော့ညာဘက်ဆက်သွားမယ် monitor ။ monitor မှာကိုရွေးခြင်းနဲ့ monitor ရေပေါ့တစ်လုံးမကရှိလို့ရှင်ချိန်ထားလို့ရတယ်။ primary monitor ဆိုလို့ရှင် primary monitor automatic ။ပြီးတော့ရှင်တစ်လုံးနဲ့မကလို့ရှင်ဒီမှာ monitor ရေပေါ်နေလိမ့်မယ်။အဲ့တော့ကိုကြိုက်တဲ့ monitor ရွေးပြီးတော့တုံးလို့ရတယ်။အဲ့ရွေးတဲ့ monitor ဒါမှမဟုတ်မေမိုနီတာကို presenter view သုံးနေတာလည်းသုံးလို့ရသေးတယ် view presenter view presenter view ဆိုတာကအခုဒီ slide အကြောင်းပြောနေရဆိုရင်နောက်လာမယ့် slide လည်းတွေ့ရမှာပေါ့နော်အဲ့လို view ကိုသုံးလို့ရတယ်အဲ့တော့ဒီ presenter view ကဘာလဲဆိုရင်ဒီမှာတော့ကျွန်တော်တခြား monitor မရှိရတဲ့ဒီ computer ထဲမှာပဲသုံးနေတယ်ဆိုရင် order a file လေးသုံးလို့ရတယ် order key ကိုဖြည့်ပြီးတော့ computer အနေနဲ့ file သုံးလို့ file ပေါ့နော်အဲ့တော့ဒီမှာအကြောင်းလေးတွေရွေးပြီးတော့ order a file ကြီးနှိပ်လိုက်ရင်ဒီပုံစံမျိုးပေါ့နော်
ဝင်လာမယ်ဒါပထမဆုံး slide နောက် slide ကိုလည်းဒီမှာတွေ့ရလိမ့်မယ်เนาะအဲ့တော့ကိုဒီမှာလည်းကိုလိုချင်တဲ့ဥစ္စာတွေပန်အနေနဲ့ဆွဲခြင်းတွေရတာဆွဲလို့ရတယ် slide အကုန်လုံးကြည့်ချင်တာလားဒီမှာလည်းအဲ့လိုပဲဒါ presenter ပြောနေတဲ့အချိန်မှာသူနောက်ကနေတွေ့ရတဲ့ဟိုအပိုင်းပေါ့နော်သူရဲ့ laptop တဲ့ကွန်ပျူတာတွေကနေတွေ့ရတဲ့အပိုင်းတခြား full view screen ကဟိုဘက်သူရဲ့ projector ပိတ်ကားမှာဖြစ်ဖြစ်ဒါမှမဟုတ် TV monitor screen monitor မှာဖြစ်ဖြစ်သွားပြနေလိမ့်မယ်ဒါက presenter တွေ့ရမယ့်အပိုင်းကိုဒီလိုကြည့်လို့ရတယ်ပေါ့နော်ပြီးတော့ခုနကဒီ zoom နေပိုင်းတုံးကျင်တယ်ဆိုလို့ရှင်လည်းတုံးပြလို့ရတယ်ညနေလို့ရှင်ပြန်ထွက်သွားမှာပေါ့နော်အပြင်မှာ black screen ပဲလိုချင်တယ်ခုနကရှင်းပြခဲ့တာဟာ ਈ အတူတူပါပဲဒါက blend mode ထဲမှာဝင်သုံးတာလေဆိုရင် present ဟိုဟာ presenter ရဲ့ screen ထဲမှာဝင်သုံးတဲ့ပုံလေးပါเนาะအဲ့တော့ကိုကဒါမျိုးဟို presenter တယောက်အနေနဲ့သုံးမှဆိုရင်ဒီလို mode ကိုသွားသုံးအောင်ပေါ့အဲ့တော့ show test ပါပြနေသေးလားအောက်ကနေပြလို့ရတယ် display setting မှာတော့ကျွန်တော်ကဒီslide show တွေကို sub လောက်ထားတော့ပေါ့ပြီးတော့ duplicate လောက်ထားတော့လုပ်လို့ရတယ်ဒီမှာတော့ဒီ laptop က monitor တစ်လုံးပဲရှိတော့အသုံးပြုလို့မရဘူးเนาะအဲ့တော့အကုန်လုံးပြောပြီးပါလို့ရှင် now slide now slide လို့ရတယ်ပြီးပါဆိုတော့ and slide show လည်းလုပ်လို့ရတယ်ဟုတ်ပြီဆိုတော့ကျွန်တော်ကအဲ့အချိန်မှာကိုယ့်ရဲ့ဒီမှာဆွဲထားတဲ့ဟာတွေတခုတွေကိုkeep လုံးလားပေါ့เนาะမေးတယ်အဲဆိုရင်လုံးမယ်ဆိုလို့ရှင် keep လုံးလို့ရတယ်ခုနကကျွန်တော်ဒီမှာထပ်ဆွဲလိုက်သေးတာ哦တကယ်လို့မလိုချင်ဆိုရင် disconnect လုပ်လိုက်လို့ရှင်เนาะအဲဥစားတွေကပါမှာမဟုတ်ဘူးအဲတော့ကျွန်တော် keep လုံးလိုက်အဲဆိုရင်ဒီမှာထပ်ပြီးတော့ရေးချက်ထားတဲ့ဟာတွေပါအကုန်လုံးတိမ်ပြီးသားဖြစ်လို့ပေါ့เนาะအဲတော့ဒီ automatic တုံးမဲ့ presenter view တုံးတဲ့အကြောင်းလေးကိုပို့တည်မယ်လို့ထင်ပါတယ်เนาะအဲတော့စပြီးတော့ run ကြည့်မယ် from page တော့အောင်ပြီပေါ့เนาะအဲတော့ဒီမှာအကြောင်းလေးတွေရွေးโอเคအဲ့ဒီမှာ pause လုပ်ထားလိုက်တယ်တော့ပြန်မဲထွက်လိုက်တော့မယ်โอเคအဲ့ဒါဆိုရင်အစအနေနဲ့စုံဒီခုနကဆွဲထားတဲ့ဟာတွေကို record လုပ်ထားတဲ့ဟာတွေကိုအကုန်လုံး from begin နဲ့ကနေစပြီးတော့ run ကြည့်လို့ရပါတယ်အဲ့တော့နောက်ဒီ setup slide show ပေါ့နော်အဲ့ဒါဒီဘက်ကဟာတွေတော်တော်များများပြန်ပါပါတယ်အဲ့တော့ setup slide show ဆိုတာလေး click ချက်နိုင်လိုက်မယ်အဲ့ထဲမှာက speaker ပုံမှန်ခုကျွန်တော်တို့သုံးနေတဲ့ speaker view full mode ပေါ့နော်ကျွန်တော်တို့ရဲ့ပြောတဲ့လူရဲ့ဥစ္စာတွေကိုမပါဘဲနဲ့ full screen နဲ့တွေ့ရလိမ့်မယ်ပေါ့အဲ့ဒါမျိုးသုံးပြီးလို့ရတယ်အဲ့လိုမသုံးခြင်းဆိုရင် individual window တစ်ခုအနေနဲ့သုံးလို့ရတယ်ကိုယ်ကြိုက်တဲ့ window ယူသုံးနေလို့ရတယ်ပေါ့နော် user နေပြီးတော့ပြီးတော့ browser kiosk ကတော့ဒီကွန်တိုက်ဒီဘိုင်းမှာဒီ screen နဲ့ပြထားတော့လူပင်ပတ်နေတဲ့ဟုတ်စာကြီးပေါ့ဒါပြီးရင်ဒါပြန်လာတယ်လူပင်ပတ်နေတဲ့ဟိုကြောင်ညာပုံစံမျိုး LED ကြောင်ညာပုံစံမျိုးမှာ run နေတဲ့ပုံစံမျိုး run လို့ရတယ်ဒီမှာ look မှာဒီမှာအမှန်ကြီးလေးထည့်ပေးထားတယ်အဲ့တော့ကိုကြိုက်တဲ့ပုံစံမျိုးယူလို့ရတယ်ဒါတွေကတော့အဲ့တော့ပုံမှားဖြစ်တော့ဒီအပေါ်ဆုံးကဟာပဲကျွန်တော်သွားမယ်အဲ့တော့ဒီဘက်ကြောင်ညာဒီဇိုင်းမျိုးဆိုရင်ဒါမျိုးတော့ပေါ့နော်ပြီးသွားရင်အောက်မှာလူပင်ပတ်တာတုံးလို့ရတယ်ဒါဆိုလို့ရှင်ပြီးသွားရင်ပြန်ဒါပဲပြန်ပတ်နေတယ်ဒါနဲ့ narration နဲ့မတုံးခြင်းဆိုရင်ခုနကဒီမှာအမှန်ကြီးဖြုတ်လိုက်သလိုပဲဒီမှာ show without narration အတန်ကြီးအယုတ်ဒီမှာပါပဲနဲ့ပြနေလိမ့်မယ်ပြီးတော့ animation မှာပါပဲနဲ့ပြနေလိမ့်မယ်ပြီးတော့ဒီ graphic acceleration တွေ disable လုပ်ထားခြင်းလုပ်လို့ရတယ်ပန် color တွေကိုကိုကြိုက်တဲ့ color တွေရွေးထားလို့ရတယ် laser pointer တွေကိုကိုကြိုက်တဲ့ color ရွေးထားလို့ရတယ်ဒီဘက slide နဲ့ပတ်သက်ပြီးကြတော့ base slide ကနေတုံးနေတာလဲဆိုတာကိုစပြီးတော့ run နေတာလဲဆိုတာတုံးလို့ရတယ်2ကနေပြီးတော့4ဒီပဲ run နေတယ်ဆိုရင်ယူထားလို့ရတယ်အကုန်လုံး run နေတယ်ဆိုရင်တော့ all ဆိုတာလေးကိုပြန်နေထားလို့ရတယ်အဲ့ဒီအမှာကျွန်တော်တို့ကဒီ custom show ဆိုတာလေးကိုသွားလို့ရတယ် custom show ပဲပြနေတယ် custom show ဆိုတာခုနကကျွန်တော် selection လုပ်လိုက်တဲ့ပုံစံမျိုးပေါ့နော်အဲ့ဒါပဲပြနေတယ်ဆိုရင်အရင်ဆုံး show တစ်ခုကိုဖန်တီးထားအဲ့တော့ဒီမှာ cancel နှိပ်လိုက်မယ်အဲ့တော့ custom slide show သွားလိုက်မယ် custom show အဲ့ဒီကမှ new ဒီမှာကျွန်တော်selection show ဆိုပြီးတော့ပေးလိုက်အောင်မယ်ဒီမှာ1ရယ်3ရယ်
5 ရဲ့ပြီးတော့ add လုပ်လိုက်ဒီ3ခုပဲပြချင်တယ် selection ယူပြီးတော့ပြီးတော့ okay close ပါအဲဆိုရင်ကျွန်တော်က server show မှာအကုန်လုံးမပြချင်ဘူးဒီကနေ1ကနေပြီးတော့4ဒီလည်းပြချင်တာမဟုတ်ဘူးကိုလိုချင်တဲ့ custom show ပဲပြချင်တယ် selection ဆိုတာလေးယူလို့ရတယ်အဲ့တော့ show တစ်ခုရဲ့ပုံတော့အများကြီးဒီမှာကိုကြိုက်တဲ့ show ကိုယူလို့ရတယ်ပြီးတော့ advanced slide အနေနဲ့က manually နဲ့ဒီ timing နေရှိလို့ရှင်time menu ယူသုံးလို့ရတယ် manually ဆိုရင် click နှိပ်မှပြောင်းမယ်ပေါ့နော် time ဆိုလို့ရှိရင်တော့ခုနချိန်ထားတဲ့အတိုင်းသူကသူပြောင်းပေးလိမ့်မယ်ဝေဒီ use time menu ပိုင်းနဲ့အတူတူပဲနော် server show တွေမှာတခါတည်းလောက်လို့ရတာပေါ့ okay ပြီးွားရင်ဒီဘက်အောက်မှာ multiple monitor ယူလို့ရတယ် monitor မှာကိုယ်ကြိုက်တဲ့ monitor ယူလို့ရတယ် primary monitor လားဒါမှမဟုတ် automatic လား automatic ဆိုရင်ဒီအောက်မှာဘာမှယူစရာမလိုဘူးပေါ့အဲ့ဒီတော့ primary monitor ဆိုလို့ရှိရင် primary monitor ပြီးတော့အောက်မှာ resolution ဘယ်လောက်ဆိုတာလေးယူလို့ရတယ်ဒါတော့ကျွန်တော်လည်းသိတော့မဆန်းဘူးသေးဘူးမချိန်ဘူးအဲ့တော့ second monitor ဟိုချိန်ဖို့မချိန်ဖြစ်ဘူးနော်အဲ့တော့ပြီးတော့လို့ရှိရင်အောက်မှာ use presenter view presenter view ဖြစ်နေတော့မယ်ဟာကိုတုံးပါလေ fan monitor ကိုတုံးပါလေအစားရှိပြီးရင်ဒီမှာတစ်ခါတည်းရွှေ့ပြီးတော့ setup show လုပ်လို့ရတယ်ဒီ slide ရဲ့ setup ကိုတနည်းအားဖြင့်မှာဒီ setup show ထဲမှာဝင်လို့ရရတယ်။ high rehearsal recording slide စတာတွေကိုအသုံးပြုရလို့ရရတယ်။အဲ့တော့ကိုရွေးထားတာရပြီဆိုလို့ရှင်တော့ okay နှိပ်ပြီးတော့ run လို့ရတယ်။ပြီးရင် from beginning နေမှာစပြီး run ကြည့်လို့ရတယ်။အဲ့တော့ဒီမှာအတန်တွေထွက်မှာဆိုလို့ show without narration ကိုနှိပ်လိုက်မယ်။ပြောရရင် okay ပြောရရင် from beginning ကနေစပြီးတော့ဒါကတော့ Microsoft file ကိုဖွင့်ဒီနည်းနဲ့ဒီ Microsoft PowerPoint ကslide show ထဲမှာရှိတဲ့ menu တွေကိုသုံးပြီးတော့ဒီ slide show တင်ဆက်ပုံတွေကိုတောင်းပြုလို့ရပါတယ်ဒီဗီဒီယိုလေးကိုကြည့်နေတဲ့တိုင်းတော့ like and share လေးလုပ်ပေးနိုင်ပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လေးလုပ်ပေးခဲ့ပါဦး thank you ပါ